Tapi orang ada macam apa ni? Dah macam berada ni ni ni, jadi leda apa? Jadi leda apa mah? Elok jadi pelik ni macam ni nak. Jadi mana dah benda dia abe muda kuno, dah iya lain-lain tu, cedera. Ayo dah, dah benda tu yang ciri leda ni. Macam berada ni ni ciri leda ni. Dah guru sahaja lampau leda, lain yang ni jangan pun awal apa, no? Dah guru dia mau bawa nama si dia ni nong ni le alam mau. Jadi mahu lain yang ni apa mah? ชาวตัวลุยยาอ่างแต่หัวเรือเสียเนี่ยมีสังเกตยังอยู่นี่เนี่ยแล้วเรือทุกพอเลยจ้ะแต่แล้วเรือเปล่าตัวลุยจะตัวอ่างเอ้ยด้วยเกี่ยวอาลงจิตตุจิมาเลยอาเป็ดด้วยอาเช่นตัวเราโอ้จะตัวเลี้ยวเข้ามาเลยมาเป็ดพี่เลี้ยวกูจะกูรู้จักไปเว้ยเดี๋ยวนี้เนี่ยโอ้แต่กูมีกูเรียกเลยวันจันทร์ตัวเดียววันจันทร์มาเป็ดพี่เลี้ยวกูรู้เทมาโอ้บลูพี่ว่าไหมกูสูรุ่งเช้า ที่โลกามาไม่ได้โลกามาเอาเปล่าเนาะที่ปีเดียดจะเรียนมาเอาปูเรือที่ดับปูนี่จับเช่นนี้บ่พอพิจารณาแล้วเนาะวิจัยไปเรื่อยๆๆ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 
ကအဲ့ဒါအပယ်ခံလိုက်ရတယ်ကျေတော့မြင်ရှိတယ်အဲ့လိုဖြစ်တယ်နော်ဒါပေမဲ့ဦးမင်းသိန်းတို့ပါဝင်ဖြစ်လို့ရှိရင်လည်းပဲဒီလိုမျိုးလဲအောင်မြင်ညီမလဲအောင်မြင်မှာပေါ့နော်ဒါမှသူကလည်းဒါကတော့မျိုးကြီးရဲ့သူကုသိုလ်ကံလဲပါတာပေါ့ဇာတာတက်လာတယ်နော်အဲဇာတာတက်လာတာပြောလို့မရဘူးတော်ကြမိမပါကောက်ရတာပြတ်သက်လာအခုကလူယိုကြီးလေအခုဈေးပန်းမခင်းနဲ့အခုခင်းတာနောက်ကျနေပြီကျွန်တော်ကအဲ့ဈေးပန်းခင်းတာအစားချားလိုက်ကျွန်တော်ခင်းတာအဲ့လိုပြတ်ပဲလာမေးမယ်လူလည်းမရှိဘူးကောင်းပါလေအခုလူအောင်မြင်သွားတဲ့အတွက်ကြောင့်မလို့သူ့အတွက်လည်းဝင်အများကြီးဟောလာပါလေဘာဖြစ်ဖြစ်ပြောလေအခုအနောက်ကလည်းပဲသူအဲ့ဒါသူနဲ့ပတ်သက်ပြီးတော့ကြော်ညာရိုက်ချင်တဲ့လူတွေပါကြီးလည်းကန့်လန့်လာလေရှိတာပေါ့ဒါပေမဲ့ဒီတရက်နေ့ဆိုလို့ရှိရင်လည်းအဖြစ်ပေါ်မယ်လေအဲဘာဖြစ်ဖြစ်ပြောသူ့ရဲ့အောင်မြင်မှုလမ်းကြောင်းအစလေးတစ်ခုပေါ့နော်အသက်ကြီးမှအဲကုသိုလ်ကံလေးကောင်းလာတော့ဒါကလည်းဘယ်လိုကောင်းမလဲဆိုဒါစိတ်ရှင်တဲ့ကစိတ်ရင်းမှတခုပေါ့နော်ကျွန်တော်ဒီအသက်ရွယ်အထိအိမ်တော်မပြူဘူးကျွန်တော်ဘာကြောင့်နေလဲဆိုကျွန်တော်ရဲ့ဘလို့မှနှိုင်းရှင်လို့မရတဲ့ကျွန်တော်ရဲ့အမေပေါ့နော်အမေရှိနေတဲ့အတွက်ကျွန်တော်ဒီလိုဒီတိုင်းလူကြီးဘဝနဲ့ကျွန်တော်နေတာပါယနေ့ချိန်ဒီလည်းမိဘကိုလောကန်ကြည့်မွေးနေလို့ပြောပါဒါမိဘရဲ့မေတ္တာကြောင့်ကျွန်တော်ဒီလိုဖြစ်တယ်လို့တော့ကျွန်တော်ကတော့ဘုရားဘာသာတရားအနေနဲ့ဒီလိုခံယူကြပါတယ်ဒီလိုပဲဖြစ်မှာပါမိဘကိုလှုပ်ကြွေးတဲ့သားသမီးတယောက်ရဲ့ကုသိုလ်ကံဒီအချိန်မှာပြန်ပြီးတော့ဟောတော့မှကံကံကြီးအကျိုးပေးသလိုမျိုးဟိုဖြစ်ပေါ်လာတာပေါ့လေအများကြီးဒီတမကလည်းကုသိုလ်ကံလည်းကောင်းမှာပါအားပြောလို့ပဲရမလဲအားတယ်မလားအဲ့ဒီစမ်းတော့မလို့ကျွန်တော်ပေါ့ဒီအသက်ရွယ်နဲ့ယူလဲကုဒုက္ခပေးလို့နှစ်ပြည့်သလိုပဲပြန်ပါတကယ်ကိုလေးစားပါတယ်သူသူနဲ့လည်းဖုန်းပြောပြတယ်ပြောပြပြပါပြီအကိုတို့ရဲ့ကျွန်တော်အကိုတို့ဟာအရင်ကို crazy ဖြစ်လို့ကျွန်တော်လှုပ်လိုက်တာပါတဲ့အဲ့လိုမျိုးပါတဲ့ကျွန်တော်ဝင်ဖြစ်လို့ကျွန်တော်ထိုးလိုက်တဲ့နေရာလည်းဒါမထိုးသင့်တဲ့နေရာတော့မှန်ပါတယ်ဒါပေမဲ့ကျွန်တော်အရင်ဒီပုံမြင်လိုက်တဲ့ထိုးခြင်းနဲ့စိတ်ပေါက်လာကျွန်တော်လှုပ်လိုက်တာပါဆိုတော့သူနဲ့လည်းဖုန်းပြောပြတယ်ဟာလာသူဗမာနေလေဆိုတော့လေကိုယ်လည်းတည်ထားပြပါပဲဆိုတော့သူကလည်းကိုယ်တောင်းပန်ပါတယ်တောင်းပန်တဲ့အတွက်ဒါကတော့ခွင့်လွှတ်ပါပါအမြင်လေးပြောင်းသွားတာပါနော်။ဘာလို့အရင်တော့ဒီအင်တာနက်ခင်မဟုတ်ဘူး။အဲ့ချိန်မှာတော့ဘယ်လိုဘလော့ဘဲဘယ်လိုပဲလုပ်လို့အဆိုးမြင်ကြတာပါနော်။အာဒီတော့အထဲရောပြင်အတူတူပဲဖြစ်မှာပေါ့ကွာဆိုလို့။ဟာလား။အလူကျန်လူကျန်ဆိုတာအပြင်မှာလည်းချမ်းကြမှာပါ။မှန်းတော့မဟုတ်ပါဘူး။အဲ့ချိန်ကဘာကြောင့်လဲဆိုပိတ်သက်တဲ့ကိုယ်ရင်းကဒီလိုထိတွေ့မှုနည်းတယ်လေ။ဒါကူကအွန်လိုင်းခေတ်ဖြစ်လာတယ်ပိတ်သက်တဲ့ကိုယ်ရင်းထိတွေ့မှုရှိကြရတာပေါ့။ဘာလို့ကိုယ်ရင်းနဲ့ friend ဖြစ်ကြတယ်ပြူကြရတာ။တော့တယောက်ရဲ့စိတ်ဓာတ်တယောက်နားလေသွားကြတယ်။တယောက်ကအာဒီလူဘာလို့တက်တယ်လဲ။အဲ့လားဘယ်လိုလုပ်နေပြလဲဆိုတော့အဲ့ဒါကိုနားလည်လာတဲ့အတွက်အခုလိုဖြစ်တဲ့ပုံမှာသူကပို့ပြီးတော့နားလည်လာနားလည်လာပြီးတော့တောင်းဘူးညာအပူချစ်ကြတာပေါ့နော်သူပိတ်သက်တယ်အမြင်ကကိုယ်ပုံမှာတော့အမြင်ကောင်းလာပါတယ်ပုံထဲကလည်းတော့အပြင်ထဲကတော့မတူဘူးပေါ့လေပုံမှာတော့သူတို့မျိုးကြီးတို့ဆိုတော့ဟိုကနေပြီးတော့ရာရာလုတ်တဲ့လူကတော့အကဲဒီပုံဒီပုံလေးတွေဒီလိုမျိုးလေးတွေနေပါညာဆိုပြီးတော့သေုပ်ဆောင်ခိုင်းတာဟုတ်အဲ့ဒီသေုပ်ဆောင်ခိုင်းတဲ့အပေါ်မှာမူတည်ပြီးတော့သူတို့ကတရုတ်ဆောင်ပေးရတာလေ။သူတို့တရုတ်ဆောင်ပေးလိုက်တဲ့ဥစ္စာကိုလည်းအခုဒါအခုမိတို့အကုန်လုံးလည်းမြင်တဲ့အတိုင်းပဲလေ။နော်အကုန်လုံးကပြိဿတ်တွေတော်လေးကိုအများကြီးပဲအများကြီးပဲသဘောကျကြတယ်။သဘောကျလို့လည်းပဲဒါကြောင့်မို့ဒီလူချမ်းတွေကိုအခုဟိုမကောင်းတာတခွန်းမှတော့မပါဘူး။
kaune komedi ibe kolombi ya ha jilu miuli wa shite na bo jilu lu jan idi takale jilu bong na miuli di ne banya so biro akong long kong chi be jale ai ye jwe le be no da turu ye ku sa ku ro hu hu lu jan apwe a ne ne no ku ro lo to to le yu won ta ba le piti le phit ya tu ku sa po biro u ro le dilo be piti phit ya tu a ro po biro piti phit da bo no da ku re sa yu ni phit ya le byo le ညီတို့လိုချင်တဲ့ပုံစံတော့ကိုယ်တွေမှာအစဉ်ပြေနိုင်ဘူး။ညီတို့ဝစားစဉ်ပြေလို့အစဉ်ပြေပါမယ်ဆိုတော့ဒါဝစားဒီဇိုင်းအကုန်လုံးပေါ့နော်။သူတို့အကုန်လုံးလုပ်ပြီးတာ။ဒါစားတွေကသူတို့စကားပြောပြီးသားလေ။ကိုလုတ်စားလုပ်တွေကမရှိဘူးဆိုတော့ရတယ်ကိုကျွန်တော်အကုန်လူရွက်လာကျွန်တော်အကုန်လုံးပြင်ဆင်ပေးပါမယ်ပေါ့။ဒါအဲ့လိုနဲ့လုပ်လိုက်တာ။လုပ်လိုက်တဲ့ပုံမှာလည်းဒါကမထင်မှတ်ဘ
ตัวเองเนี่ยมาตุยได้อาจารย์ได้แล้วหลานหลานอ่ะกูตอนหลานกูไอ้ตอนนี้หนีไปป่ะตะคายจ้ะมันทําไมไม่กลัวกูหนีไล่ตาไอ้หนีไล่หาเลยตุเฟรมเนี่ยมาอย่างหลานหลานเนี่ยตัวไอ้ตัวกูไอ้ตาไม่หนีหรอกไอ้อลุมิโนนี่ผิดตัวอ่ะอาบินเนี่ยปิดตาจีอ่ะแหละอกูอาเฟดีกิษาจีขึ้นมาไม่หุบป่าวเนาะเราก็เลยชิเสร็จไปแล้วอเมริกาอาบีป่าวโหลเยอะจังมาปิดตาดิอกูลงชื่อตุจังมา ဘေးဒါကတော့ကိုရီးရဲ့တမင်ရှင်ပါတမင်ရှင်ပါအဲ့တို့ကြွေးရအောင်ကိုရီးစားတာဖြစ်တဲ့အတွက်တကယ်ကိုကျေးဇူးရှိပါတယ်အဲ့တော့အဓိကကတော့တခြားတော့တိုက်တော့မပြောချင်ပါဘူးဦးလက်ရှိဖြစ်နေတဲ့ကာလကြီးမှာကျမ်းမိုက်ဌာနနဲ့ညွှန်ကြားတဲ့အတိုင်းလေးကိုလိုင်းနာပေးဖို့အတွက်အထူးတိုက်တွန်းချင်တယ်ဒါကကိုတယောက်တည်းမဟုတ်ဘူးနော်အများပါနော်ဥပမာအိန္ဒိယမှာလူ900ရောက်ရှိတယ်900ရောက်ရှိတဲ့
မယ့်ဌာနညွှန်ကြားတဲ့အတိုင်းကိုလိုက်နာပါနေတိုင်းမှာသွားလာပါအဓိကပြောချင်ပါတယ်